မင်္ဂလာပါ CNN Sport Review Season ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာလဲကျွန်တော်ကဘာဖလားပြိုင်ပွဲရဲ့အုပ်စုနှစ်ပွဲစဉ်တွေကိုဆက်လက်တင်ဆက်ပေးတော့ရှိပါတယ်ဗျာကျွန်တော်ဝင်ကြတော့ပါကျွန်တော်ရေမေထွန်းပါဟုတ်ကဲ့ပါကျွန်တော်တောက်ကြနေမှာလဲရှင်မြန်ကစားတော့မဲ့ပွဲစဉ်၄ပွဲရှိပါတယ်ဗျာအဲ့ဒီကကိုကြီးဘယ်ပွဲတွေရွေးချယ်ထားလဲမသိဟုတ်ပါဗျာကျွန်တော်တကယ်ကိုပရိသတ်တွေစိတ်ဝင်စားနေမဲ့ပွဲစဉ်တွေကိုပြောလို့ရတဲ့ကျွန်တော်네덜란드နဲ့ EU တော့နောက်တစ်ပွဲကတော့အင်္ဂလန်နဲ့အမေရိကန်ပွဲစဉ်ကိုကျွန်တော်ရွေးချယ်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်အင်္ဂလန်ပွဲကတော့ကျွန်တော်ပြန်လဲစောင့်ကြည့်ရမဲ့ပွဲလည်းဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ညဆယ်တိုင်းခွဲချိန်မှာရှင်မြန်ကစားမဲ့ Netherlands နဲ့ Ecuador အတင်းကိုစပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ဗျ။အဲ့ဆိုရင် Netherlands အခြေအနေရောဘယ်လိုရှိလဲဗျ။ကျွန်တော် Netherlands အတင်းကတော့ကျွန်တော်အုပ်စုအဖွင့်ပွဲစဉ်မှာပေါ့ဗျာ။ကျွန်တော် Senegal အတင်းကိုနှစ်ခုခုမိဆိုကြလဲနိုင်ငံရောက်နိုင်ငံရဖြစ်ပါတယ်ဗျ။ဟုတ်ပါတယ်အုပ်စုအဖွင့်လှခဲ့တာကိုတွေ့ရတယ်ဗျ။ဒါဆိုရင်တော့ကျွန်တော် Ecuador အတင်းရောဘယ်လိုအခြေအနေရှိခဲ့လဲဗျ။အုပ်စုအဖွင့်ပွဲစဉ်မှာဟုတ်ကဲ့ပါ Ecuador အတင်းနဲ့ Netherlands အတင်းတို့ပါပဲအုပ်စုအဖွင့်လှခဲ့တာဖြစ်ပါတယ်။ဒါတော့ Ancient Cara အတင်းရောနှစ်ခုခုမိဆိုလဲရလာနဲ့ဂိုးပြတ်နိုင်ရရှိခဲ့တာပဲဖြစ်ပါတယ်ဗျ။ဟုတ်ပါတယ်ဗျ။အဲ့ဆိုရင်တော့ကျွန်တော်တို့ကနေတင်းစလုံးကတော့အုံးမက်စီရောက်ထားဖြစ်ပါရဲ့ဗျ။ဟုတ်ပါတယ်။ဒီဘက်မှာအနိုင်ရတဲ့အသင်းအရတော့တေချာနောက်ဆက်တက်သွားမှာဖြစ်ပါရဲ့ဗျ။ဟုတ်ပါတယ်။တေဆိုရင်လည်းနေသိန်းလုံးအတွက်ကတော့အခြေအနေကောင်းနေထားမှာရှိပါရဲ့ဗျ။ဟုတ်ပါတယ်။တေဘက်ဖြစ်ဖြစ်အနိုင်ဘက်ဖြစ်ဖြစ်တေဆိုလို့ရှိရင်တော့၄မက်စီရယူထားနိုင်ပြီးတော့အနိုင်ဆိုလို့ရှိရင်တော့နိုင်တဲ့အသင်းအရ6မက်ရပြီးတော့နောက်ဆက်တက်ဖို့ရတေချာနေတာဖြစ်ပါရဲ့ဗျ။ဒါဆိုရင်တော့ကျွန်တော်နယ်သာလန်နဲ့အီကွေဒေါ်နဲ့ထိတဲ့တွဲဆုံမှုဘယ်လိုရှိခဲ့လဲဗျ။ဟုတ်ကဲ့ပါ။သူတို့နယ်သာလန်ထိတဲ့တွဲဆုံမှာ2ချိန်သာရှိခဲ့တာဖြစ်ပါရဲ့ဗျ။တစ်ချိန်ကတော့နယ်သာလန်အနိုင်ရထားပြီးတော့ကျန်တဲ့တစ်ချိန်ကတော့တေချခဲ့တာပဲဖြစ်ပါရဲ့။ကျွန်တော်ထိတဲ့တွဲဆုံမှာတော့နယ်သာလန်အသင်းကတော့အသားရခဲ့တာဖြစ်ပါရဲ့ဗျ။ဒါပေမဲ့လည်းနောက်ဆုံးတွဲဆုံခဲ့တဲ့ခြေစမ်းပွဲမှာတော့တပတ်တကိုးစီတေဆိုရရတာထပ်ပေါ်ခဲ့ရဖြစ်ပါရဲ့ဗျဟုတ်ပါတယ်ကျွန်တော်ခြေဆမ်းဖို့အဲ့ဒီမှာရတဲ့ဂိုးရလက်တွေအနိုင်ရလက်တွေအရှုံးရလက်တွေကကျွန်တော်တို့အတိမပြုတ်နိုင်တဲ့အနေအထားကိုကျွန်တော်တွေးရတာဖြစ်ပါတယ်ဒီနှစ်တင်းစလုံးကတော့ကျွန်တော်အခုကံမဲ့ပွဲမှာစိတ်ဝင်စားပွဲစောင့်ကြည့်ရမယ့်အခြေအနေမှာရှိပါတယ်ဗျအဲ့တော့အခုကံမဲ့ရလက်ကဘယ်လိုထပ်ပေါ်မယ်ထင်လဲဗျဟုတ်ကဲ့ပါဗျဒီပွဲကတော့တကယ်ကိုအချိန်နဲ့ရှိတဲ့ပွဲဖြစ်ပါတယ်ဗျဘာဖြစ်လဲဆိုတော့ဒီပွဲမှာရလက်ကောင်းရတဲ့အနေအထားနောက်ဆက်တက်သွားမယ့်အနေအထားမှာရှိပါတယ်ဗျဟုတ်ပါတယ်အဲ့ဒါကြောင့်နှစ်တင်းစလုံးကတော့စူးစမ်းပြီးတော့ကစားမယ့်အနေအထားမှာရှိပါတယ်ဟုတ်ပါတယ်ဒီပွဲမှာတိုင်ရင်မှာနယ်သာလန်အသင်းအခြေအနေငယ်ပြောပြပေးခြင်းပါသေးတယ်ဗျကျွန်တော်နယ်သာလန်အသင်းကတော့အုပ်စုအဖွဲ့ပွဲစဉ်မှာစီနီယောအသင်းကိုအနိုင်ရခဲ့ပါဗျာ။ဒါပေမဲ့လည်းတိတ်ပြီးတော့အရင်ကောင်းခဲ့တဲ့အနေအထားမှာတော့မရှိခဲ့ဘူးဗျာ။ဟုတ်ပါတယ်။ဒုတိယပိုင်းမှာသာကျွန်တော်ပွဲပြီးဆုံးခဲ့တဲ့အချိန်မှသာနှစ်ကိုးသွင်းယူနိုင်ခဲ့ဆိုတာနိုင်ဝဲရောက်နိုင်ခဲ့တာဖြစ်ပါတယ်ဗျာ။ဟုတ်ပါတယ်။ကျွန်တော်မင်းနဲ့60လောက်ထိကိုဇီးဇီးလောင်းနဲ့ပဲအဆုံးတက်နေတာဖြစ်နေတယ်။ဟုတ်ပါတယ်ဗျာ။ကျွန်တော်အီကွေဒေါ်အသင်းကတော့အားလုံးသိတဲ့အတိုင်းပဲဗျာ။အရှင်ကာတာအသင်းကိုစိတ်ကြိုက်ကစားသွားခဲ့တယ်ဗျာ။ဟုတ်ပါတယ်။ဆော့စီနဲ့နှစ်ကိုးရခဲ့တယ်။ပြီးတော့ပွဲကိုထိချုပ်ကစားသွားခဲ့ဗျာ။ဟုတ်ပါတယ်။တစ်ဖက်တက်ဆန်ခဲ့တဲ့ပွဲကြီးဖြစ်ခဲ့ပါတယ်ဗျာ။ဒါပေမဲ့လည်းကျွန်တော်ဒီဘက်မှာတော့ Ecuador အသင်းကကျွန်တော် Netherlands အသင်းအဲ့လိုလှုပ်ဆောင်နိုင်မလားဆိုတော့တခြားတော့စောင့်ကြည့်အောင်ပဲဗျပြီးတော့ Netherlands အသင်းကလည်းပြီးခဲ့တဲ့ Senegal အသင်းရဲ့ဘက်ကပွဲထက်မလာနိုင်ခဲ့တဲ့ဒီပိုင်းကတော့ဒီဘက်မှာပြန်ပြီးတော့ပွဲထက်လာတဲ့အနေအထားမှာရှိပါတယ်ဗျသူပါလာပြီမယ်ဆိုရင်တော့ Netherlands အသင်းတိုက်ဆက်ပဲပို့ပြီးကောင်းလာမယ့်အနေအထားမှာရှိပါတယ်ဗျအဲ့တော့ကျွန်တော်ဒီဘက်မှာ Netherlands အသင်းကိုတော့အကြိုက်တွေးမိပါတယ်ဗျအဲ့ဒါကြောင့်ဂိုးရလက်ဆိုရင်တော့ကျွန်တော် Netherlands အသင်းကပဲ Ecuador အသင်းကို2-2မိဆိုရရတဲ့နဲ့အနိုင်ရသွားလိမ့်မယ်ကျွန်တော်ယူဆမိပါတယ်ဗျဝင်ကြော်သူကဘယ်လိုခံမှန်းကျင်လဲဗျဒီပွဲနဲ့ပတ်သက်ပြီးဟုတ်ကျွန်တော်ရှေ့မှာကံခဲ့တဲ့ပွဲရဲ့ကြည့်မယ်ဆိုလို့ရှိရင် Netherlands အသင်းကလည်း Senegal အသင်းကိုပွဲပြီးကာလေးမှာအနိုင်ရရှိခဲ့တာကိုကျွန်တော်တွေ့ခဲ့ရတယ်။ကျွန်တော်ပြီးတော့ Ecuador အသင်းဆိုလို့ရှိရင်လည်းဒါ Qatar အသင်းကိုအနိုင်ရခဲ့ဆိုပေမဲ့ဒါ Qatar အသင်းကအသင်းသေးပုံစံမျိုးဖြစ်နေကြအောင်လို့မှန်းဆခတ်တဲ့အနေအထားမှာရှိပါတယ်။အဲကြောင့်ဒီနှစ်သင်းစလုံးရဲ့အခြေအနေကိုကြည့်မယ်ဆိုရင်တော့ခြေစွမ်းတူတယ်ဆိုတဲ့အနေအထားကိုကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်ဗျ။အဲကြောင့် Goyaland အနေနဲ့ခံမှန်းမယ်ဆိုရင်ဘယ်သူအနိုင်မယ်ဘယ်သူရှုံးမယ်ဆိုတော့နည်းနည်းမှန်းရတော့ခက်မဲ့အနေအထားမှာရှိပါတယ်ဗျ။အဲ့တော့ဒါပေမဲ့အစင်သာကြီးမားခဲ့တဲ့ Netherlands ကိုကျွန်တော်ရွေးချယ်ချင်ပါတယ်ဗျ။ဒါကြောင့်မို့အခုကံမဲ့ပွဲမှာတော့ Netherlands အသင်းက Ecuador အသင်းကိုခက်ခဲနဲ့ရုံးကန်ကစားရမယ်လို့ကျွန်တော်ထင်ပါတယ်ဗျ။ဒါကြောင့်မို့ Netherlands အသင်းအနေနဲ့ Ecuador အသင်းကိုနိုင်ခဲ့မယ်ဆိုရင်တော့ကပ်ပြီးပဲနိုင်ရမယ့်အနေအထားမှာရှိပါတယ်။အဲ့တော့ Goyal အနေနဲ့ဆိုရင်တော့2-2ဒါမှမဟုတ်2-2မရှိဆိုတဲ့ရလနဲ့ပဲကပ်ပြီးနိုင်ရမယ်လို့ထင်ပါတယ်ဗျ။ကဲဟုတ်ပါပြီအဲ့ဆိုတော့ကျွန်တော်တို့နှစ်ယောက်စလုံးကတော့နေသားတဲ့နိုင်ရမယ်လို့ရွေးချယ်ခဲ့တာဖြစ်ပါတယ်ဗျဟုတ်ပါတယ်ပရိသတ်ကြီးရောဒီဘက်ရနဲ့ပတ်သက်ပြီးဘယ်လိုမျိုးခံမှန်းကျင်လဲဗျဟုတ်ကဲ့ပါပရိသတ်တွေရဲ့ထင်မြင် user ချက်တွေကိုကျွန်တော်ရဲ့ page အောက်မှာ live မှတ်ချက်ပေးဆွေးနွေးနိုင်ပါတယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်နောက်တစ်ပွဲဖြစ်တဲ့အင်္ဂလန်နဲ့အမေရိကန်အသင်းကိုဆက်ပြီးတင်ဆက်ပေးတော့ရှိပါတယ်ဗျကျွန်တော်ညတနင်္ဂနွေခွဲအချိန်မှာရှင်မြန်ကစားသွားမယ်အင်္ဂလန်နဲ့အမေရိကန်အသင်းအကြောင်းကိုလည်းဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ဗျဒါဆိုရင်တော့ကျွန်တော်အင်္ဂလန်နဲ့အမေရိကန်အသင်းအုပ်စုအဖွဲ့ပွဲအခြေအနေဘယ်လိုမျိုးရှိခဲ့လဲဗျ။ဟုတ်ကဲ့ပါ။အင်္ဂလန်အသင်းကတော့တော်တော်လေးကိုတာထွက်လှခဲ့တဲ့နေသားမှာရှိပါရဗျ။ကျွန်တော်အီရန်အသင်းကို6-2ဆိုတဲ့ရလနဲ့အပြတ်အတက်အနိုင်ရရှိခဲ့တာဖြစ်ပါရဗျ။ဒါကတော့ဘယ်သူမှမထင်မှတ်ထားဘူးဗျ။အင်္ဂလန်အသင်းကအလောက်ကြီးသွေးမယ်လို့ဘယ်သူမှလည်းမထင်မှတ်ထားအနေထားမှာအင်္ဂလန်အသင်းကတော့ထိုင်ပေါက်ကွဲပြတဲ့နေသားမှာရှိပါရဗျ။ဟုတ်ပါတယ်။ကျွန်တော်အမေရိကန်အသင်းကတော့ဝေးစတင်းနဲ့တကိုးစီတေးချခဲ့တာပဲဖြစ်ပါရဗျ။ဟုတ်ပါဗျ။အမေရိကန်အသင်းကလည်းဒီဘက်မှာကျွန်တော်ဦးဆောင်နိုင်ခဲ့တယ်ဗျ။ဒါပေမဲ့လည်းကွဲပြီးဆုံးကန်ဒီချိန်မှာကျွန်တော်ဂါရက်ဘေးရဲ့ပန်နတီသွင်းကိုကြောင့်လာသူတို့တကိုးစီတေးရတဲ့အဆုံးသတ်ခဲ့တာဖြစ်ပါရဗျ။ဟုတ်ပါတယ်။နှစ်မှတ်ဆုံးရှုံးသွားတဲ့နေသားမှာရှိပါရဗျ။ကျွန်တော်အင်္ဂလန်အသင်းကတော့ဒီဘက်မှာ3မှတ်ရောက်နိုင်ခဲ့မယ်ဆိုရင်တော့နောက်ဆက်တက်သွားမယ့်အနေအထားမှာရှိပါရဗျ။ဟုတ်ပါတယ်။ကျွန်တော်အမေရိကန်အသင်းကလည်းအဖွဲ့ပွဲမှာတေးချခဲ့တဲ့ဆိုပေမဲ့ဒီဘက်မှာ3မှတ်ရောက်နိုင်ခဲ့မယ်ဆိုရင်သူတို့တည်းလည်းအခြေအနေကောင်းတဲ့နေသားမှာရှိပါရဗျ။ဟုတ်ပါတယ်။အိုဆုဒုတိယနဲ့တော့တက်သွားနိုင်တဲ့နေသားရှိပါရဗျ။ဒါဆိုရင်တော့အင်္ဂလန်နဲ့အမေရိကန်အသင်းရဲ့ထိတဲ့တွဲဆုံမှုအခြေအနေကဘယ်လိုမျိုးရှိခဲ့လဲဗျ။ဟုတ်ကဲ့ပါ။သူတို့နှစ်တင်းကထိတဲ့တွဲဆုံမှုတွေကတော့ကျွန်တော်၄ချိန်ထိရှိခဲ့တာဖြစ်ပါတယ်။အဲ့ဒီတွဲဆုံမှုတွေမှာတော့ကျွန်တော်အင်္ဂလန်အသင်းက3ချိန်နိုင်ရပြီးတော့2ချိန်ကတော့တေးရလက်ထွက်ပေါ်ခဲ့တာကိုတွေ့ရပါတယ်ဗျ။ဟုတ်ပါတယ်ဗျ။အဲ့ဒီ2ချိန်ကတော့ကျွန်တော်ကမ္ဘာဖလားပြိုင်ပွဲမှာတွဲဆုံခဲ့တာဖြစ်ပါတယ်ဗျ။ဟုတ်ပါတယ်။အဲ့ဒီနောက်တစ်ဆယ်ကမ္ဘာဖလားပြိုင်ပွဲမှာတော့အင်္ဂလန်နဲ့အမေရိကန်အသင်းတို့ကတော့တကိုးစီတေးရလက်ထွက်ပေါ်ခဲ့တာဖြစ်ပါတယ်ဗျ။
အဲ့ဒီကဘာဗလာပြိုင်မှုကလည်းမဲရစရာရှိခဲ့ပါတယ်ဗျာအဲ့ဒါတော့ကျွန်တော်အင်္ဂလန်တင်းအဲ့ဒီဘက်မှာကစားတော်တော်လေးကောင်းခဲ့ဗျာဒါပေမဲ့လည်းကျွန်တော်ရောဘတ်ဂရေးရဲ့ဂိုးဖမ်းတာမတည်တက်မှုကြောင့်အင်္ဂလန်တင်းကတော့အမေရိကန်တင်းချေပါဖို့ပေးလိုက်ရတာဖြစ်ပါတယ်ဗျာကျွန်တော်အင်္ဂလန်နဲ့အမေရိကန်တို့နောက်ဆုံးတွေ့ဆုံခဲ့တော့ရလကဘယ်လိုမျိုးရှိခဲ့လဲဗျဟုတ်ကဲ့ပါနောက်ဆုံးတွေ့ဆုံခဲ့တဲ့ရလမှာတော့ကျွန်တော်အင်္ဂလန်တင်းရပဲ3ဂိုး5ရှိဆိုတဲ့ရလနဲ့အဂိုးပြတ်အနိုင်ရရှိခဲ့တာဖြစ်ပါတယ်ဗျဒါဆိုတော့ကျွန်တော်ထည့်ရတွေ့ဆုံမှုမှာတော့အင်္ဂလန်တင်းကပြပြသားသားအမေရိကန်တင်းကိုအသာစီးရယူနေတာဖြစ်ပါတယ်ဗျဟုတ်ပါတယ်ကြည့်အဲ့ဆိုကျွန်တော်အင်္ဂလန်နဲ့အမေရိကန်ပွဲဘယ်လိုရလထွက်ပေါ်မလဲလို့ဦးဇေယျထင်လဲဟုတ်ကဲ့ပါဟာကြည့်မယ်ဆိုလို့ရှင်တော့အင်္ဂလန်နဲ့အမေရိကန်ပြတ်တက်ကြီးတောင်ဖြစ်နေတဲ့အနေအထားရှိတယ်ဗျအင်္ဂလန်တင်းကတော့ဆော့ဆော့ဆီးဆီးပေါက်ကွဲပြလိုက်တာပဲတော့ပြိုင်ဘက်အတင်းတော်မှာစိတ်သက်စစ်စင်လုပ်ပြသွားသားလုံးတော့ကျွန်တော်ထင်ရတယ်ဗျအဲ့တော့အမေရိကန်နဲ့အင်္ဂလန်နဲ့ထိတိုက်တွေ့ဆုံမှုတွေကိုကြည့်မယ်ဆိုလို့ရှိရင်အင်္ဂလန်တင်းရပဲအသာစီးရခဲ့တာကိုတွေ့ရတဲ့အတွက်ကြောင့်လို့အခုဒီတစ်ချိန်မှာလည်းအင်္ဂလန်ကတော့တော်တော်လေးအားတက်သွားမယ်နေသားရှိတယ်ဗျအီရန်တင်းတော့6ဂိုးနှုတ်ကိုနဲ့ဖွင့်ခဲ့ပြီးတော့အခုဒုတိယပွဲမှာရောဗနက်ဂိုးလေးတောင်တွင်ရုံနဲ့ဆိုတာကျွန်တော်ဆက်လက်ပြီးတော့စောင့်ကြည့်ရမယ်နေသားရှိပါတယ်ဗျအားကြောင့်လို့ဒီပွဲမှာလည်းအင်္ဂလန်တင်းရပဲအမေရိကန်ကိုဖျက်ဖျက်တရတနိုင်ရပါမယ်လို့ကျွန်တော်ထင်ပါတယ်ဗျဂိုးရလနေနေဆိုလို့ရှိရင်တော့၄ဂိုးတကိုးတောင်းဖို့5ဂိုးဂိုးမရှိဆိုလည်းရလနေဖျက်ဖျက်တရအနိုင်ယူမယ်လို့ကျွန်တော်ထင်ပါတယ်ဗျကိုညာကြီးရောဘယ်လိုထင်လဲဟုတ်ပါဗျကျွန်တော်လည်းဒီပွဲမှာအင်္ဂလန်တင်းမဲ့အနိုင်ရသွားလိမ့်မယ်ကျွန်တော်ယူဆမိပါတယ်ဗျဘာဖြစ်လို့ဆိုရင်အင်္ဂလန်အသင်းမှာတော့ကျွန်တော်တို့ကစားသမားအင်အားတော်တော်လေးတောင့်တင်းတဲ့အနေထားမှာရှိပါရယ်ဗျ။ဟုတ်ပါတယ်။ကျွန်တော်ပထမမှာသုံးခဲ့တဲ့ကစားသမားတွေကိုသူတို့လူစားလဲပြစ်ခဲ့မယ်ဆိုရင်တော့အရင်အသင်းမှာရှိတဲ့ကစားသမားတွေကကျွန်တော်တို့ဝင်လာပြီးဂိုးသွင်းနိုင်တဲ့အနေထားမှာရှိပါရယ်ဗျ။ဟုတ်ပါတယ်။ကျွန်တော်ဒါကိုပြီးခဲ့တဲ့ကျွန်တော်အီရန်အသင်းရဲ့ဘက်မှာကျွန်တော်တွေ့မြင်ခဲ့ရတာဖြစ်ပါရယ်ဗျ။ကျွန်တော်တို့စာခါတို့စတာတင်တို့လူစားလဲတယ်ဗျ။သူတို့ကဂိုးသွင်းခဲ့တယ်။ဒါပေမဲ့လူစားဝင်လာတဲ့ကစားသမားတွေဖြစ်တဲ့ Rashford တို့ Greenwood တို့ကလည်းအင်္ဂလန်အသင်းရဲ့ဂိုးတွေသွင်းနိုင်ရကျွန်တော်တွေ့မြင်ရဖြစ်ပါရယ်ဗျ။ဟုတ်ပါတယ်။အဲဒါကြောင့်အင်္ဂလန်ကစားသမားတွေကကျွန်တော်တို့ပွဲကစားကွင်းရတဲ့အချိန်မှာအခွင့်အရေးကိုအပြည့်အဝသုံးချနေနေထားမှာရှိပါရဲ့ဗျ။ဟုတ်ပါတယ်။ဒါကြောင့်လဲကျွန်တော်ဒီဘက်မှာအင်္ဂလန်တင်းရပဲအမေရိကန်တင်းကို3ဂိုးဂိုးမရှိ4ဂိုးတကိုးဆိုရတဲ့နဲ့ဂိုးပြတ်နိုင်ရသွားလိမ့်မယ်ကျွန်တော်ထင်မိပါရဲ့ဗျ။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ကွန်ညာရောကျွန်တော်နှစ်ယောက်လုံးကအင်္ဂလန်တင်းကအပြတ်တက်အနိုင်ရမယ်လို့ကျွန်တော်သတ်ဆထားတာဖြစ်ပါရဲ့ဗျ။ဒါဆိုရင်တော့ကျွန်တော်စီစဉ်ရိုက်ကူးပေးနေတဲ့ကင်မရာမန်ကိုစီတွေကျွန်တော်တစ်ချက်လုံးမေးချင်ပါရဲ့ဗျ။ဒီဘက်ရလကောင်ဘယ်လိုထွက်ပေါ်နိုင်ရင်ထင်လဲဗျ။ကျွန်တော်လည်းဒီအင်္ဂလန်ကိုပဲအနိုင်ပေးနေတယ်ဗျ။ဒါပေမဲ့ဂိုးတော့အများကြီးမသွင်းတော့ဘူးလို့ကျွန်တော်ထင်တယ်ဗျ။အမေရိကန်ကလည်းကြာဘာပဲဖြစ်ဒုတိယပွဲမှာသူတို့ကလည်းအမတ်ရကျင်တဲ့ဖြစ်တဲ့အတွက်စူးစမ်းပြီးတော့ကစားမှဖြစ်မှာပါဗျ။အဲ့တော့ကျွန်တော်ကတော့2-0လောက်နဲ့ပဲပြီးသွားမယ်လို့ကျွန်တော်ကတော့ခံမှန်းနေတယ်ဗျ။ Okay တော့ဆိုတော့အင်္ဂလန်တင်းမဲ့နိုင်ရမယ်လို့ရွေးချယ်ခဲ့တာဖြစ်ပါတယ်ဗျ။ကျွန်တော်နောက်ဆုံးကတော့အင်္ဂလန်တင်းကိုဂိုးပြတ်နိုင်ရမယ်လို့ကျွန်တော်တို့ခံမှန်းခဲ့တာဖြစ်ပါတယ်ဗျ။ဟိုစီသူကတော့အင်္ဂလန်စီကတော့ကတ်ပြီးနိုင်ရသွားလိမ့်မယ်သူတို့သူ့ရဲ့ယူဆချက်ကိုပြောပြခဲ့တာဖြစ်ပါတယ်ဗျ။ဟုတ်ပါတယ်။ပရိသတ်တွေကရောဒီဘက်ရတဲ့ပတ်သက်ဘယ်လိုမျိုးခံမှန်းကျင်လဲဗျ။ဟုတ်ပါတယ်။ပရိသတ်တွေကဂိုးရလက်ခံမှန်းမှုရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဖိတ်ရှောက်မှာလာရောက်မှတ်ချက်ပြီးဆွေးနွေးနိုင်ပါတယ်ဗျ။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးခဲ့တာတော့ကဘာဖလားပြိုင်ပွဲပွဲစဉ်တွေအကြောင်းကိုကျွန်တော်ရွေးချယ်ပြီးတော့တုံးတက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဗျ။ဟုတ်ပါတယ်ဗျကျွန်တော်မနေ့ဖြန်မှာဆိုလဲရှင်းပြသွားသွားမယ့်အုတ်စုနှစ်ပွဲစဉ်တွေအကြောင်းဆက်ပြီးတုံးတက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြပရိသတ်အားလုံးအထူးကျေးဇူးတင်ရှိပါခင်ဗျာ။